အခုကတော့ကဘာမြေပေါ်မှာရှိသမျှနို့တိုက်တတဝါတွေထဲမှာအထူးဆန်းဆုံးလို့ဆိုရမယ့်တတဝါတစ်မျိုးရဲ့နေအိမ်ကိုရောက်ရှိနေတာပါဒါကတော့ကိုတုံးလုံးမြေအောင်ကျွတ် naked mole rats တွေပဲဖြစ်ပါတယ်ဝက်ဦးချောင်းနဲ့တူပြီးဓားသွားလို့ထက်မြက်တဲ့သွားတွေရှိတဲ့ဒီတတဝါလေးတွေဟာတဲကန်သားရရဲ့ပြင်းထန်တဲ့နေရောင်ကြီးအောက်မှာတရက်တောင်အသက်ရှင်နိုင်မှာမဟုတ်ပါဘူးရုပ်ရှင်ရိုက်ကူးဖို့အထူးစီမံထားတဲ့ဥမင်းလိုင်ကောင်းတွေကြောင့်ဒါသူတို့ဟာမြေအောက်လောကမှာဘလောက်တောင်အသားကျနေပြီလဲဆိုတာကျွန်တော်တို့မြင်တွေ့နိုင်တာပါသူတို့ဟာအရှိရောအနောက်ကိုပါအရှိန်အဟုန်နဲ့ပြေးနိုင်တာကြောင့်ကြီးမြောင်းတဲ့နေရာတွေဆိုတာသူတို့အတွက်ပြတ်တနာမဟုတ်ပါဘူးနောက်ပြီးသူတို့ရဲ့အရေးပြားတွေဟာအမွှေးအမြင်လုံးဝမရှိပဲပြောင်ချောနေပါတယ်ပိုပြီးထူးခြားတာကတော့သူတို့ဟာချင်းသိတွေဒါမှမဟုတ်ပရွတ်စိတ်တွေလိုပဲအစုအဖွဲ့နဲ့စနစ်တကျနေထိုင်ကြတာပါမြေကျင်းတူးတဲ့အလုပ်တွေကိုပင်ပန်းလုတ်ကင်ပြီးတဲ့နောက်မှာတော့အလုပ်သမားကြွက်လေးတွေဟာအနားယူဖို့အတွက်တကောင်ပေါ်တကောင်ထပ်ပြီးစုဝေးနေကြပါတယ်ဒါပေမဲ့ဒီအုပ်စုတွေကတကောင်ကတော့ကြံတဲ့အကောင်လေးနဲ့လုံးဝကိုကွေးပြားခြားနာပါတယ်ဒါကတော့သူတို့ရဲ့ဘယင်မပါပဲသူမဟာအခြားအကောင်တွေထက်ကိုအလေးချိန်နှစ်ဆပိုလေးပြီးသူမရဲ့အရှိန်အဝါကိုထုတ်ပြဖို့လဲဝင်မလီပါဘူးသူမဟာဒီအဖွဲအစည်းတွေကအလုတ်သမားတိုင်းရဲ့မိခင်ဖြစ်ပြီးအမြဲတမ်းလိုကိုဝင်ဆောင်ထားရသူလည်းဖြစ်ပါတယ်အခုအချိန်မှာတော့သူမရဲ့ဖောင်းကားနေတဲ့ဘိုက်ထဲမှာရင်သွေးငယ်2ဒါဇင်လောက်လှုပ်ရှားနေတာကိုမြင်တွေ့နေရပါတယ်ရန်ဖန်ရန်ခါမှာတော့သူမဟာသူမရဲ့ရင်သွေးတွေကတကောင်ကိုထူးထူးခြားခြားပြုစုပြောင်းတောင်တက်ပြီးအဲ့ဒီသမီးတော်လေးဟာမင်းသမီးဖြစ်လာပါတယ်အခုအချိန်ထိတော့သူမဟာပြင်းကြီးပြီးအခွင့်ထူးကဘဝကိုပဲခံစားခဲ့ရတာပါဒါပေမဲ့ဒါဟာကြာရှိမခံပါဘူးသူမမှာဖြည့်ဆည်းရမယ့်ကံကြမ္မာတစ်ခုရှိနေပါသေးတယ်။မြေပြင်ပေါ်ကကဘာဟာမြေအောင်ကျွတ်တွေအတွက်နေပျော်တဲ့နေရာမဟုတ်ပါဘူး။ဒါပေမဲ့မင်းသမီးလေးဟာအဖော်တယောက်ရှာဖွေဖို့အတွက်အရာအားလုံးကိုစွန့်စားရပါမယ်။ဒီရှာဖွေမှုဟာမျိုးဆက်ပြန့်ပွားဖို့အတွက်အလွန်အရေးကြီးတာမို့လို့ပါ။လေထဲမှာတော့ဆွဲဆောင်မှုရှိတဲ့အနက်တစ်ခုရှိနေပါတယ်။ဒီညို့ယူဖန်းစားနိုင်တဲ့အနက်တစ်ခုကသူမကိုဘေးကင်းရာမြေအောက်ကဘာတွေကိုပြန်လေဆွဲဆောင်သွားပါတယ်။သူမဟာအထီးတစ်ကောင်ရဲ့အနံ့ကိုရသွားပါပြီအဲ့ဒီအထီးဟာလေတယောက်တည်းဖြစ်နေပြီသူ့ရဲ့အထီးကြံလာတဲ့ဂျင်းလေးထဲမှာမျိုးဆက်တစ်ခုကိုစတင်ဖို့စိတ်အားထက်တန်နေပါလေနှစ်လကြာမှာတော့မင်းသမီးလေးဟာဘယင်မတစ်ပါးဖြစ်လာခဲ့ပါပြီအဲ့ဒီနောက်မှာတော့အာနာရှင်ဆန်နဲ့အုပ်ချုပ်မှုအသစ်တစ်ခုနဲ့မျိုးဆက်တစ်ခုကိုပြန်လေစတင်ပါတော့လေကြည့်ရှုအားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ကြိုက်နှစ်သက်တဲ့ဆိုရင် like and subscribe လေးလုပ်သွားကြပါအောင်ခင်ဗျာ